ဒီနေ့တော့မှာတော့အသက်တာရဲ့လိုအပ်မှုယုံကြည်သူတယောက်ရဲ့စံချိန်ပြည့်မီဖို့ဘုရားသခင်ဟာအလုပ်လုပ်နေတယ်ဆိုတဲ့အကြောင်းလေးပြောချင်တယ်ဆို title လေးကိုရှင်းဥစွာပြောရမယ်ဆိုရင် Divine Standard of Life in Spiritual Tests Divine Standard of Life in Spiritual Tests ဝိညာဉ်စစ်ဆေးမှုတဲမှာဘုရားရဲ့စံချိန်မီတဲ့အသက်တာရယူခြင်းရရှိခြင်းလို့ကောင်းစီပေးထားပါတယ်ဆိုတော့ဘုရားရဲ့စံချိန်စံညွှန်းနဲ့အပြည့်မီတဲ့အသက်တာရှိဖို့ဘုရားသခင်ကဝိညာဉ်စစ်ဆေးမှုလေးတွေပြင်ဆင်ပေးနေတယ်ဆိုတာကိုဒီနေ့စဉ်းစားဖို့เนาะဖြစ်ပါတယ်အခြေပြုကျမ်းပိုက်ကလေးကတော့တစ်ပေခန်းကြီး9အငယ်30ကိုရှေးဥစွာ memory verse လေးနဲ့ဖတ်ကြည့်ရအောင်တစ်ပေခန်းကြီး9အငယ်30ခရစ်တော်ယေရှုအားဖြင့်ငါတို့ကိုထာဝရဘုန်းအသေးတော်သို့ခေါ်တော်မူသောခတ်သိမ်းသောယေရှုကိုပြုတော်မူသောဖျားသခင်သည်ခဏဆင်းရဲခံပြီးတော့တင်တို့ကိုစုံလင်တည်ကြည်ခိုင်ခန့်မြဲမြံစေတော်မူလိမ့်မည်ဒါတမန်တော်ရှင်ပေတရုရဲ့တွင်တင်ချက်ဖြစ်တယ်နော်ရှင်ပေတရုဩဝါဒစာတွင်တင်ချက်ဖြစ်တယ်ဒီကျမ်းစာလေးတွေမှာဘုရားသခင်နီလန်ပါလဲဆိုတော့စုံလင်တည်ကြည်မြဲမြံခိုင်ခန့်တဲ့စံချိန်တနည်းအားဖြင့်ပြောရရင်ဝိညာဉ်စုံလင်မှုအဆင့်ကိုတက်လှမ်းနိုင်ဖို့ရန်အတွက်ဆင်းရဲဒုက္ခအတွေ့အကြုံလေးတွေကိုပြင်ဆင်ပေးထားတယ်ဆိုတော့နားလည်ရတယ်ဒါပေမဲ့ဆင်းရဲဒုက္ခအတွေ့အကြုံတွေကဘယ်လိုဆင်းရဲဒုက္ခအတွေ့အကြုံလဲတဲ့ကျမ်းစကားလုံးလေးကတော့ယခုခဏခံရသောပေါ်ပါသည့်ဆင်းရဲဒုက္ခပေါ်ပါသည့်ဆင်းရဲဒုက္ခလို့သူကသုံးထားတဲ့အခါမှာဆင်းရဲဒုက္ခကတော့ပေါ့ပနဲ့ကြော်ဖြတ်ရတဲ့အရာကိုသူကရေးသားပေါ်ပြထားတွေ့ရတယ်ဆိုတော့ဆင်းရဲဒုက္ခအတွေ့အကြုံဆိုတာဘယ်လိုလုပ်ပေါ်ပါမလဲပေါ့နော်ဖြည့်ဆည်းမှုဆိုတာကတော့ဘယ်လိုလုပ်ပေါ်ပါမလဲဖြည့်တယ်ဆိုတော့နော်ဖြည့်တယ်ဆိုတော့ပြပြားဖို့ပဲရှိတာဟုတ်တိုးတော့ပေါ်ပါသောဆင်းရဲဒုက္ခဆိုတော့အဲ့ဒီအရာတော့နည်းနည်းထူးဆန်းတယ်ဘာလို့ထူးဆန်းတာလဲဆိုတော့ဒီထင်ရှားတဲ့အရာတွေကတော့ထင်ရှားတဲ့အရာတွေကတော့လောကနဲ့ပတ်သက်တဲ့အရာတွေပါတယ်နော်ထင်ရှားတဲ့အရာလောကနဲ့ပတ်သက်တဲ့အခြေအနေကိုဆင်ခြင်ရင်နော်ရှုမှတ်ရင်လေးလံစရာတွေတော့အများကြီးရှိတာပေါ့ဖြည့်ဆည်းမှုတွေအများကြီးရှိတာပေါ့ဒါပေမဲ့ထင်ရှားသောအရာတို့ကိုမကြည့်မှတ်ပဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါဆိုတဲ့အခါကျတော့မထင်ရှားတဲ့အရာဝိညာဉ်အရာပဲဖြစ်တယ်ဝိညာဉ်အကျိုးအတွက်အာယုံပြုတယ်ဝိညာဉ်အကျိုးအတွက်ယက်တည်တယ်နော်ဝိညာဉ်အကျိုးအတွက်အားထုတ်တဲ့အခါမှာမျှော်လင့်တဲ့အခါမှာသူ့ရဲ့အားထုတ်မှုမျှော်လင့်မှုလေးတွေကဖခင်ရဲ့ပံ့ပိုးမှုခံစားရတဲ့အတွက်ကြောင့်တပေါ့သွားတာဆိုငါဝင်ဒီပေါ်ငါတဘိုးထမ်းလွယ်ဤဆိုတာနော်ဝင်တော့ဝင်ဖို့တွေငါထပ်မှချထားလို့ပြောတာငါတဘိုးထမ်းပေါ်ပါမယ်ငါဝင်ဟာလဲပေါ့တယ်ထမ်းလို့လွယ်တယ်သခင်ခရစ်တော်ပြောတာရှိတယ်လीအဲ့တော့ခဏခံရတော့ခဏလို့လည်းပြောတဲ့အခါမှာကြာကြီးမဟုတ်ဘူးခဏခံရတော့ဆင်းရဲဒုက္ခအတွေ့အကြုံခဏခံရတော့ပေါ်ပါတော့ဆင်းရဲဒုက္ခအတွေ့အကြုံလို့ပြောတဲ့အတွက်ကြောင့်မလို့တဲ့ဖခင်ရဲ့ပံ့ပိုးမှုရှိနေတယ်ဖခင်နီးလန်းနဲ့သွားရတာဖြစ်တယ်ဖခင်နီးလန်းကိုမျှော်လင့်ရတာဖြစ်တယ်နော်ဖခင်သခင်နီးလန်းသာမကဘူးဖခင်ရဲ့ဘုန်းအတီးအတွက်အထောက်ရတာဖြစ်တယ်။ဟုတ်လို့ဆိုနော်ပေါ်ပါဆင်းရဲဒုက္ခအတွေ့အကြုံဆင်းရဲဒုက္ခဒီနေစထာဝရလီလန်တော့ဘုံအတီကိုခံစားနေစထာဝရလီလန်တော့ဘုံအတီဖခင်ရဲ့ဘုံအတီရမှာနော်ဘုံအတီဆိုတာနှစ်ပိုင်းရှိတယ်လေဘုံ
တည်လို့ပြောတဲ့အခါမှာဘုံတော်ဝင်စားခြင်းရှိလဲရှိတယ်ဘုံတော်ထင်ရှားခြင်းလည်းရှိတယ်ဘုံတည်ထဲမှာလေဘုံတော်ထင်ရှားခြင်းဆိုတော့လောကမှာအသက်ရှင်စဉ်အခါဖះဘုံထင်ရှားတာဆိုဖះနီးလည်းနဲ့တွားလို့ဖះကိုမျောလင်းလို့ဖះအားကိုးလို့ဟလာဒီမျောလင်းတဲ့အရာလေးတွေကလည်းထင်ရှားတဲ့အရာတွေလောကအရာကိုမျောလင်းတာမဟုတ်ပဲねမထင်ရှားသောအရာကိုမျောကြည့်တယ်ရှုမှတ်တဲ့အခါမှာရက်တည်တဲ့အခါမှာเนาะမထင်ရှားသောဝိညာဉ်အကျိုးအတွက်ရက်တည်တဲ့အခါမှာဖះရဲ့ပံ့ပိုးမှုလေးတွေဖះရဲ့ကျေးဇူးတရားတက်တည်လေးတွေကိုခံစားရတဲ့အခါမှာကိုယ့်အတွက်လည်းပေါ်ပါတယ်ဖះလည်းဘုံတင်ရှားတယ်လောကမှာဘုံတင်ရှားတဲ့အသက်တာဒါပဲလားမဟုတ်ဘူးဘုံတင်ရှားတဲ့အသက်ရည်ကိုရရှိတယ်လို့ဘုံတော်ဝင်စားရမယ့်အသက်ရည်လည်းရရှိတယ်အဲ့ဒါကောင်းကင်မှာဘုံတော်ဝင်စားတဲ့တက်တည်ဆိုတော့ကောင်းကင်မှာရမှာယုံကြည်သူတိုင်းဘုံတော်မဝင်စားဘူးเนาะအဲ့ဒါလေးကတော့နဲ့နေတဲ့အရာလေးဖြစ်တယ်ဒါပေမဲ့တို့တွေကဒီယုံကြည်သူတွေရဲ့နောက်ဆုံးအချိန်เนาะစာပနာမှာအမြဲတမ်းဘုံတော်ဝင်စားမယ်ဆိုတဲ့တခြင်းလေးတွေဆိုကြတယ်နော်ဘုံတော်ဝင်စားမယ်ဆိုတာကမျောလင့်တာပေါ့နော်ဒီယုံကြည်သူညီကိုမောင်နှမရဲ့တက်ရှင်မှုဟာတနေ့တော့ဘုံတော်ဝင်စားမယ်အခုဘုံတော်ဝင်စားတာမဟုတ်ဘူးဘုံတော်ဝင်စားဆိုတာခရစ်တော်ရဲ့တရားပလင်အရှိကြမှာဘုံတော်ဝင်စားမှာအခုကတော့ rapture ကြမှာဘုံတော်ဝင်စားမှာအခုကတော့ပရဒိတုဘုံမှာနော်ညီဝတ်စွာနေရတယ်ယုံကြည်သူတွေရဲ့နောက်ဆုံးအခြေအနေသိချင်းတရားနဲ့နော်ခွဲခွာတဲ့အချိန်လေးဟာချက်ချင်းဘုံတော်ဝင်စားသေးဘူးပရဒိတုဘုံမှာတော့ညီဝတ်စွာနေရတဲ့အခြေအနေလေးဒါပေမဲ့ခရစ်တော်ဒုတိယအချိန်ကြွလာခြင်းပထမပိုင်း rapture ဆိုတဲ့တရားပလင်မှာတော့နော်သိမ့်ဆဲပြီးတော့နော်အပြည့်ရဲ့မျက်နှာပြင်ကနေပြီးသိမ့်ဆဲပြီးတော့ခရစ်တော်တရားပလင်မှာချီးမြှောက်ဖို့ဘုံတော်ဝင်စားဖို့ဆိုတော့အဲ့ကြမှာနော်ဒါကြောင့်ဘုံအတည်ဆိုတော့နှစ်ပိုင်းရှိတယ်မြေကြီးပေါ်မှာရတာတော့ဘုံတော်ထင်ရှားခြင်းတက်တည်ကောင်းကင်မှာရမှာတော့ဘုံတော်ဝင်စားခြင်းတက်တည်အဲ့ဒါဘုံအတည်ပါပဲအဲ့ဒီဘုံအတည်အတွက်ကိုဒီနေ့ရယူဖို့ဘုရားသခင်ကဝိညာဉ်အမြင်ရှိစေခြင်းတယ်ထင်ရှားတဲ့အရာကိုမကြည့်မှတ်ပဲမထင်ရှားသောအရာကိုကြည့်မှတ်တဲ့အချိန်လေးမှာခံစားရတဲ့ပေါ်ပါသောဆင်းရဲဒုက္ခဆိုတော့နော်ဘုရားသခင်ရဲ့တက်တည်ငါဝင်ဒီပေါ်ဤငါတဘိုးဒီထားလွယ်ဤဘုရားသခင်ဖြည့်ရှင်ပေးခြင်းဘုရားရဲ့ပံ့ပိုးပေးမှုတွေနဲ့ဘုရားရဲ့မဆာခြင်းတက်တည်လေးတွေဟာဘုံထင်ရှားစေမယ့်အရာကိုနော်သူတွေလေ့ကျင့်ဖို့ exercise လုပ်ဖို့ရွေးနှုတ်တက်ဖို့ဘုရားနဲ့ချင်းကပ်တက်ဖို့ဒါအခွင့်အရေးပေးထားတယ်ဆိုတော့ပထမဆုံးဒီကျမ်းပိုက်လေးအပြင်နားလေစီခြင်းနဲ့အကျိုးကျေးဇူးကတော့ဘာရမှာလဲစုံလင်တည်ကြည်မြဲမြံခိုင်ခန့်စီမယ်ဆိုတော့စုံလင်တဲ့အကျိုးကျေးဇူးကျမ်းတစ်ပိုက်မှာတတိရတယ်လေနော်သင်တို့အဖသည်စုံလင်ခြင်းရှိသည့်ဤသူသင်တို့သည်လည်းစုံလင်ခြင်းရှိကြလောကောင်းကင်ဘုံ၌ရှိတော်မူသောဘုရားရဲ့စုံလင်မှုဟာမြေကြီးပေါ်မှာရှိတဲ့သူသားသမီးတွေအပေါ်မှာပေါ်လွင်ထင်ရှားစေဖို့နော်စုံလင်ခြင်းအကျိုးကျေးဇူးဟာဒီနေ့ယုံကြည်သူတွေအပေါ်မှာပေါ်လွင်ထင်ရှားစေဖို့ရန်အတွက်ဒီနေ့ပြင်ဆင်ရမယ်ဆိုတာကိုနားလည်ရတယ်နော်ဒါကြောင့်ချင်းပေထူကဒါကိုတွန်းတင်တာ standard divine standard စံချိန်မီတဲ့အသက်တာစုံလင်ခြင်းဆိုတာဒီခရစ်တော်နဲ့တူရတဲ့အသက်တာနော်ခရစ်တော်နဲ့တူရတဲ့အသက်တာခရစ်တော်နဲ့စုံလင်ခြင်းအဆင့်ကိုတက်လှမ်းဖို့တို့တွေပြင်ဆင်ရမယ်ဆိုတော့ပထမပိုင်းရွှေချမ်းချက်လေးနဲ့ပြောချင်လို့သူနဲ့ပို့ပြီးတော့မှနားလည်နိုင်အောင်တွဲဆက်ထားတဲ့ကျမ်းပြိုင်လေးကတော့နှစ်ကောခန်းကြီးလေးအငယ်7:18နော်နှစ်ကောခန်းကြီးလေးအငယ်7:18မှာဒါလည်းခဏခံရတဲ့ဆင်းရဲဒုက္ခကိုပြောထားတာရှိတယ်လေခဏပဲနော်အဲ့ဒါလေးကိုလည်းထပ်ပြန်ပြီးတော့ဖတ်ကြည့်ရအောင်နှစ်ကောခန်းကြီးလေးအငယ်7:18အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစင်မြဲတည်ကြောင်းကိုငါတို့သည်ထောက်လျက်ထ
ထင်ရှားသောအရာတို့ကိုမကြည့်မမှတ်ဘဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍ပေါ့ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းအထက်လွန်ကြီးမြတ်လေးလံသောနေဆထာဝရဘုံအတရေကိုငါတို့အဖို့ဖြစ်စေတတ်၏ဒီမှာခုနပေတရုမှာပြောနေတဲ့ဟာဒီအရာလေးကိုခေါင်းထဲမှာပို့ပြီးတော့เนาะခုနတွဲပြီးတော့ပြောမိသွားတာပါပဲเนาะခုနမထင်ရှားတဲ့အရာကိုအကြည့်ပဲနဲ့ထင်ရှားတဲ့ကြည့်တဲ့အခါမှာဒီခုခံရသောဆင်းရဲဒုက္ခအတွေ့အကြုံဆိုတာလေးကိုပြောတာအရှိပိုင်းမှာတော့ပေတရုပြောတဲ့တုံ့တင်မှုမှာတော့နေဆထဘာလဲစုံလင်တည်ကြည်မြဲမြဲခိုင်ခန့်စီမယ်ဆိုတဲ့ယက်တီမှု stand ပေါ့နော် stand မှန်ဖို့နော်ဒီမှာတော့မထင်ရှားတဲ့အရာလေးတွေကိုကြီးမှတ်တဲ့အခါမှာခဏခံရတဲ့ပေါ်ပါသောဆင်းရဲဒုက္ခအတွေ့အကြုံနော်ခုနပေတရုပြောနေတဲ့အရာမှာဒီကျမ်းစာလေးကိုခေါင်းထဲမှာဝင်သွားတယ်လीခေါင်းထဲဝင်သွားတယ်ပေတရုကတော့သူကဘာပြောတာလဲဆိုတော့ခဏခံရတဲ့သူလည်းပေါ်ပါသောဆင်းရဲဒုက္ခတွေ့ကြုံလားပေတရုကပြောတာပဲလीယခုခဏခံရတော့ခဏဆင်းရဲခံပြီးမှခဏဆင်းရဲခံပြီးမှเนาะခဏဆင်းရဲခံပြီးမှစုံလင်တည်ကြည်မြဲမြဲခံခဲ့တဲ့အကျိုးပေးမယ်လို့ပြောတာပေတရုကခုနတမန်တော်ရှင်ပေါလုကတော့ခုနပေါ်ပါသောဆင်းရဲဒုက္ခကိုပြောသွားတာเนาะပေါ်ပါသောဆင်းရဲဒုက္ခကိုပြောသွားတာဆိုတော့ဒီကျမ်းပိုက်ကလေးနှစ်ပိုက်ကတို့တွေအတွက်ဒီနေ့သင်ခန်းစာလေးကိုဒီနေ့ဆင်ခြင်မှုရှိတယ်ဆင်ခြင်ဖို့ရှိတယ်ဒီကျမ်းစာနှစ်ခုလုံးကိုပေါင်းပြီးတော့ဆင်ခြင်ကြည့်ရင်နော် divine standard of life အသက်တာမှာစုံလင်ခြင်းအကျိုးကျေးဇူးကိုတလှမ်းနိုင်ဖို့ဘုရားကဆင်းရဲဒုက္ခအတွေ့အကြုံလေးကိုပြင်ဆင်ပေးထားတယ်ဘယ်သူမှတော့မလိုချင်ပါဘူးဆင်းရဲဒုက္ခအတွေ့အကြုံဆိုတာဘယ်သူမှမကြိုက်ဘူးဆရာလည်းမကြိုက်ခဲ့ပါဘူးသို့တော်လည်းဘုရားသခင်ကမဖြစ်မနေဆင်းရဲဒုက္ခအတွေ့အကြုံကိုပေးတယ်ဆိုတော့ဘာလို့လဲဆိုတော့ तू ကငါဤဂုဏ်တီကိုဘယ်သူမှမပေးဘူးလို့ပြောတာကျမ်းစာမှာဘုရားသခင်ရဲ့ဂုဏ်အတီကိုဘယ်သူမှမပေးဘူးတဲ့ဘာလို့လဲဆိုတော့လူကအာယုံကလောကီအာယုံများတယ်လောကအာယုံများတယ်အာယုံများနေတဲ့အခြေအနေထဲမှာနော်ဒီသူ့ရဲ့ဘုရားသခင်ပြင်ဆင်ပေးခြင်းတဲ့ဘုန်းတီကတန်ဖိုးမထားတဲ့ခါကျတော့သူတစ်ပါးလူယူသွားတော့ငါမခံနိုင်ဘူးတဲ့နော်ဆိုတော့ဘုရားသခင်ကလူကိုတန်ဖိုးထားတယ်ဘုရားသခင်ကအရှုံးမခံစေခြင်းဘူးဒါပေမဲ့တို့တွေကအရှုံးခံနေတဲ့ပြဿနာတို့တွေကိုတို့တန်ဖိုးမထားတဲ့ပြဿနာဖြစ်နေတာနော်ဆိုတော့အဲ့ဒါကြောင့်ဘုရားသခင်ကဒီဆင်းရဲခြင်းဒုက္ခအတွေ့အကြုံတွေမှာဘုရားသခင်ရဲ့ဝိညာဉ်လမ်းညွှန်မှုလေးတွေနော်ဘုရားရဲ့အကြံစီးနဲ့အလိုတော်အာယုံစိုက်စေခြင်းနဲ့ဘုရားနီလန်းကိုအာယုံစိုက်စေခြင်းနဲ့နော်အာယုံမရှိတဲ့အခြေအနေကိုဘုရားသခင်ကအာယုံရှိလာအောင်အာယုံရှိပြီးတော့နော်ဒီမမြင်ရတဲ့အရာမထင်ရှားတဲ့အရာအတွက်ဘုရားရဲ့ဘုန်းတည်အတွက်ရွေးနှုတ်မှသာလေ तू ကစာရန်အရှိမ तू ကနော်အောင်မြင်နိုင်မှာဘာလို့ဆိုတော့ဘုရားသခင်ရဲ့ဘုန်းတည်ကိုစာရန်လူချင်တာတို့တွေကိုတွက်ပြင်ဆင်ပေးထားတဲ့ဘုန်းတည်ကို तू လူယူချင်တာဖျက်ဆီးချင်တာဘုရားသခင်ကအလူမခံချင်ဘူးသူတစ်ပါးကိုမပေးချင်ဘူးနော်ဘုန်းတော်ရှုံချစီတဲ့အသက်တာမဖြစ်စေချင်ဘူးတို့တွေအသက်တာအဲအကြောင်းဆင်းရဲဒုက္ခအတွေ့အကြုံဆိုတာလိုတယ်တို့တွေကတော့ကြိုက်ပေါ့နော်ဘုရားသခင်ကတော့တို့တွေကိုတန်ဖိုးထားပြီးတော့တို့တွေအသက်တာမှာအသက်ရည်လေးပေါ်လွင်လာဖို့ဘုရားသခင်ကကောင်းကြီးပေးနေအဲ့ဒါကောင်းကြီးမင်္ဂလာဆိုတော့သဘောပေါက်ဖို့ပထမဆုံး facts လေးတစ်ခုနေနေပေါ့နော်စဉ်းစားတဲ့အခါမှာ the blessings of spiritual affliction ဆိုဆင်းရဲဒုက္ခအတွေ့အကြုံပဲဝိညာဉ်တို့ကျိုးတွေခံရတဲ့ဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာသူကောင်းကြီးမင်္ဂလာကိုရယူဖို့ဖြစ်တယ်ဆင်းရဲဒုက္ခအတွေ့အကြုံဆိုတာဘယ်သူမှကောင်းကြီးလို့သဘောမပေါက်ဘူးကောင်းကြီးဆိုတာလူကနော်ဝတ္ထုပစ္စည်းလောကနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုလေးတွေနော်ရရှိတဲ့အခါကျမှကောင်းကြီးပေါ့နော်ငွေကြီးရအစပေါ့နော်မြင်နိုင်တဲ့ထင်ရှားတဲ့တက်တွေကိုပဲကောင်းကြီးလို့ယူဆတာ
ဆိုတော့နှုတ်ကပတ်တော်ပြောရင်တော့မှလောကနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေရပိုင်ခွင့်တွေပြောမယ်ဆိုရဟန်းစိတ်အထက်တန်တာစိတ်အထက်တန်တာကျမ်းစာလေးလာတယ်နှုတ်ကပတ်တော်ကြားတဲ့အကျိုးတော်မှာဒါရဖို့အတွက်ပဲအာယုံစိုက်ကြတာအများစုကလေအဲ့ခါကျတော့ဟောပြောရတဲ့ခါမှာလဲဟာခါတဲ့အားတက်တဲ့ရောဟောနိုင်လို့နားထောင်နေသူကလည်းအရင်အားရရှိအဲဆိုသူလိုချင်တဲ့မျှော်လင့်ချက်ကခဏတည်တဲ့အကျိုးနော်ခဏခံရမယ်စီးစိမ်တော့ကိုသူကကောင်းကြီးလို့မျိုးမဟုတ်ဘူးတကယ်စစ်မှန်သောကောင်းကြီးဆိုတာကဆင်းရဲဒုက္ခတယ်ဘယ်သူမှနားမလည်နိုင်ဘူးအဲ့ကြောင့်ပြောဘယ်သူမှဆက်လက်နားမထောင်ချင်တော့ဒါပေမဲ့ဆင်းရဲဒုက္ခအတွေ့အကြုံတွေမှာဘုရားကောင်းကြီးကိုရယူရတာအဲ့ဒါမစီလျော်သောကောင်းကြီးလို့ခေါ်တယ် negative blessing situation ကcondition ကနော်တို့တွေကြုံတွေ့နေရတဲ့အခြေအနေကမစီလျော်ဘူးဒုက္ခကြီးဖြစ်နေတယ်ဒါပေမဲ့အဲ့ဒါကောင်းကြီးဆိုတာဘယ်လိုကောင်းကြီးမျိုးလဲဘာကောင်းကြီးလဲနော်ကျမ်းစာလေးနဲ့တွဲပြီးတော့ရှင်းပြရမယ်ဆိုလို့ရှိရင်ဟေရှာခန်းကြီး30အငယ်20-21ကိုဖတ်ကြည့်အောင် ဟေရှာယအခန်းကြီး30အငယ်20-21ထာဝရဘုရားသည်တင့်အားဒုက္ခမုန့်ကိုကျွေး၍ဆင်းရဲခြင်းရေကိုတိုက်တော်မူတော်လဲတင်ဤဆရာတို့သည်နောက်တစ်ဖန်ပုံရှောင်၍မနေရကြကိုမျက်စိနှင့်ကိုဆရာတို့ကိုမြင်ရလိမ့်မည်တင်သည်လက်ရဘက်လက်ဝဲဘက်သို့လမ်းလွဲလျင်ဤမည်သောလမ်းသည်မှန်၏ဤလမ်း၌တွားလောဟုတင့်နောက်၌ပြောသောစကားတန်ကိုနားနှင့်ကိုနားနှင့်ကြားရလိမ့်မည်ဖျားအတန်ကိုနားနဲ့မကြားတဲ့အခြေအနေတွေဖျားတကယ်လမ်းညွှန်မှုကိုအာယုံမဆိုင်တဲ့အခြေအနေလေးတွေဣသရေလလူမျိုးတွေကဖျားကိုကြောခိုင်းပြီးတော့လောကီအာယုံပဲရှိတယ်ဝိညာဉ်အာယုံမရှိဘူးနော်ဖျားတကယ်စီယာ instruction လမ်းညွှန်မှုမယူဘူးဖျားရဲ့ပံ့ပိုးမှုကိုလည်းနော်မမျှော်လင့်ဘူးမတောင်းတဘူးကိုယ်ကအစွမ်းနဲ့ပဲကိုသွားတာဣသရေလလူမျိုးတွေကကိုယ့်ရဲ့မိတ္တဟာရနဲ့ကိုလောကီမိတ္တဟာရနဲ့ပဲကိုနော်ယက်တီတက်ရှင်တဲ့ဣသရေလလူမျိုးတွေရဲ့အခြေအနေဖြစ်နေတဲ့အခါကျတော့ဘာလုပ်ပြီးလဲဆိုဘုရားသခင်ကဒုက္ခမုံနှင့်ဆင်းရဲခြင်းရေကိုတိုက်သဖြင့်ဆိုတော့အဲ့မုံနော်တို့တွေစားစရာနော်ရေဒါပေမဲ့သူကအဲ့ဒီမုံနဲ့အဲ့ရေကဒုက္ခဆင်းရဲခြင်းမုံနဲ့ရေဘယ်သူစားခြင်းမလဲနော်ဘယ်သူမှတော့မစားခြင်းဘူးဒီနေ့စဉ်းစားကြည့်ပေါ့ကိုမကြိုက်တဲ့အစားအစာကျွေးလို့ရှိရင်ဒါတိတ်ကောင်းတာပဲစားမကြိုက်ဘူးဘယ်သူမှစားခြင်းမမဟုတ်ဟုတ်လားဒါပေမဲ့တချို့အစားအစာလေးတွေကိုယ့်အတွက်ကောင်းစီတယ်ကျန်းမာစီတယ်ခွန်အားဖြစ်စီတယ်နော်အဲ့တော့ဘုရားသခင်ကကြိုက်ကျွေးတယ်စားမှာပဲဘာလို့လဲခုနပြောပြီးပြီခုနငါဤဘုံတီကိုဘယ်သူမှမပေးဘူးခုံတီကိုဘယ်သူမှမပေးဘူးလေငါရဲ့ဂုံတီကိုသူတစ်ပါးလူယူခံရမလားတဲ့နော်မခံရဘူးတဲ့ဘုရားသခင်ဘုံတီကတင်တို့စီမှာပဲရှိရမယ်ဆိုပြီးတော့ဘုရားသခင်ကတန်ဖိုးထားပြီးတော့နော်ဂုံတီမဲ့စီတဲ့အကျင့်အကြံပြုမှုတွေကိုဒီဒုက္ခမိုက်နဲ့စစ်ဆေးပလိုက်တယ်ဆိုတော့ငွေစစ်တယ်လို့ပေါ့ဒုက္ခမိုက်ထဲမှာစစ်ချလိုက်တာစစ်ဆေးပလိုက်ပြီးတော့မှဒုက္ခနဲ့ကြုံပြီးတော့မှသူတန့်သွားတယ်အညစ်အကြေးတွေတန့်သွားတဲ့အခါမှာအတီလေးကတက်လာတယ်အဲ့သဘောပဲဒီမှာတော့ဖခင်ရဲ့အတန်ကိုမကြောက်ဘူးအဲ့တော့ဒီဣသရေလလူမျိုးတွေလေဖခင်အာယုံမဆိုင်ဘူးเนาะဆိုတော့တခြားအာယုံတွေပဲထွေပြားနေတာပေါ့နော်လောကအာယုံတွေနဲ့လောကအရာတွေပဲသူကအာယုံများနေတဲ့အခါကျတော့ဘုရားသခင်ကဒုက္ခမုံနဲ့ဆင်းရဲခြင်းကြီးကိုတိုက်လိုက်တယ်တိုက်လိုက်ရောဘာဖြစ်လဲဆိုတော့တိုက်သဖြင့်နဲ့เนาะဒီဘုရားသခင်ရဲ့လူတွေကလည်းဆက်ရာတွေလို့သုံးထားတယ်เนาะသင်ကြီးဆရာတို့ဒီပုံရှောင်၍မနေရချာဆိုတော့ဟိုပေါ်ထွက်လာတယ်ကိုယ်နှုတ်ကပတ်တော်နဲ့သွန်သင်လမ်းညွှန်မဲ့ဆရာတွေ့ရတယ် instruction เนาะနှုတ်ကပတ်တော်ရဲ့လမ်းညွှန်မှုလားဝိညာဉ်လမ်းညွှန်မှုလေးကိုသွန်သင်ပေးမဲ့ဆရာပေါ်ထွက်လာတယ်ပြီးတော့မှလာဟိုလမ်းမှားတဲ့လမ်းကိုသူလိုက်မိလို့ရှိရင်လည်းမသွားနဲ့အဲ့ဘက်လမ်းမသွားနဲ့ဒီဘက်လမ်းအမှန်နဲ့ဒီလမ်းကိုလိုက်ဂျေဇုတရားလမ်းကိုလိုက်
là phía cái này tôi đấy thì nó tao mà đi ăn đi làm blue xin phía bị tiếng xia rồi thì bông sỏi này ya trái lan lưỡi gì đấy nó tôi đấy khám lại đấy ilan của lại lo ilan đi mà này ilan cả nó phía cái này là phía đấy rồi tôn tiền bị mày nó rồi nó cũng bắt đầu lên nhiều mùi đi của tí chắc khá xa ra rồi ai dùng nhà này để chỉ đi phía ai dùng sai bu nó logi ai dùng này ai dùng này nhà bị rồi nó có gì tất cả mà logi chú đó về chính công này để xử lý của này phía bảo lúc bị này đâu cả mông này xì trên gì của đại chú lại đi đại cả alung bảo đấy bọn nó dùng chỉ đủ để phía cái phản sinh ra mà vậy mấy dùng chỉ đủ để phía cái phản sinh ra mà vậy nó xin đâu cả tuổi chung tuổi mà lùi ra phía ta ra không chỉ đó mi ta đâu cảရောက်တော့phía taဆိုလို့đâu cả xinရဲတဲ့ကျမှphíaကိုမြော်ကြည့်တာနှမို့ရှင်တော့phíaကိုဘယ်သူမှမသိဘူးဆိုတော့တို့မြန်မာနိုင်ငံမှာကြုံတွေ့နေရတဲ့ဆင်းရဲဒုက္ခနော်အတွေ့အကြုံတွေဆိုတာလေဘယ်သူမှတော့မကြိုက်ပါဘူးတိုးတော့လေလူတွေကဖះမသိဘူးဖះလည်းစိတ်ဝင်စားဘူးနော်ဆိုတော့ဖះရဲ့မေတ္တာနဲ့ကယ်တင်ခြင်းအကြောင်းကိုဒီနေ့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာမြင်တွေ့ခံစားရဖို့ဒီနေ့ဖះသခင်ကကျေးဇူးပြုနေတာဖြစ်တယ်လူကအစဉ်ပြေနေဖះအောင်မိတယ်ဒုက္ခရောက်တော့မှဖះသခင်ကိုယုံကြည်တတ်တဲ့သဘောတဘာဝရှိတဲ့အတွက်ကြောင့်မဖြစ်မနေပေါ့နော်ဘုရားသခင်ကလူကိုချစ်လို့အခွင့်ပေးပြီးတော့ဘုရားဆွဲထုတ်တယ်ကဲတင်တယ်နော်ဘုရားကိုတန်တာတာနဲ့ဘုရားကိုအာယုံထုတ်လိုက်တာပေါ့နော်အာယုံပေါ့ဝိညာဉ်အာယုံလေးဆိုတော့လူတွေအများဆုံးအဖြစ်တော့ထင်ရှားတဲ့အရာကိုပဲကြည့်မှတ်တယ်ထင်ရှားတဲ့အကျိုးအတွက်ပဲယက်တည်တယ်မထင်ရှားသောအရာကိုကြည့်မှတ်ကြစဉ်အခါဆိုတဲ့အရာဟာဘယ်လိုမှအာယုံမစူးစိုက်နိုင်တဲ့အခြေအနေဖြစ်တဲ့အခါကျတော့ဒုက္ခမုန်းတဲ့ဆင်းရဲခြင်းကြီးဟာလေကောင်းကြီးမင်္ဂလာပဲပြန်ကြည့်မယ်ဆိုရင်နော် the blessing ပဲ the blessing of spiritual affliction ဆိုတော့ဟာလားဆိုတော့ spiritual ထည့်ထားတယ်ဝိညာဉ်အကျိုးအတွက်ဆိုတော့လူတိုင်းကဆင်းရဲဒုက္ခအတွေ့အကြုံလောကဓာတ်တရားကြီးကိုကြုံလိုက်ရတယ်သို့တော်လည်းဒါဟာဖြစ်ရိုးဖြစ်စင်ပဲလို့သဘောထားတဲ့လူလည်းပြီးသွားတာပဲမဟုတ်ဘူးဒါငါအတွက်နော်ဝိညာဉ်အကျိုးဖြစ်စေဖို့အခွင့်အရေးယူမယ်ဒါဘုရားစီချင်းကပ်မယ်ဘုရားကိုမျှော်ကြည့်မယ်ဝိညာဉ်လမ်းညွှန်မှုလေးတွေကိုဟလာနားဆွင့်မယ်ဆိုရင်အဲ့ဒါက spiritual blessing ဖြစ်သွားတယ်နော် spiritual blessing divine blessing ဖြစ်သွားသလိုဒီအမှုမဲ့အမှတ်မဲ့ခံရတဲ့နော်ဆင်းရဲဒုက္ခအတွေ့အကြုံမှုတော့ဝိညာဉ်အတွေ့အကြုံဖြစ်သွားတယ်ဒါကိုယ့်တော့ဝိညာဉ်အကျိုးအတွက်ကောင်းကြီးဖြစ်စီဖို့နော်ကြုံတွေ့ရတဲ့ဆင်းရဲဒုက္ခအတွေ့အကြုံလေးတွေဖြစ်သွားတယ်ကြုံတွေ့ရတဲ့အခြေအနေတော့ဒီအခြေအနေပဲဒါပေမဲ့အဲ့ထက်မှာအကျိုးရတဲ့သူကမတူဘူး blessing ရတဲ့သူကမတူဘူးအဲ့တော့အမျိုးမျိုးရှိမှာပေါ့နော်အမျိုးမျိုးဆိုတာကပံ့ပိုးမှုပြောတာဘုရားရဲ့ပံ့ပိုးမှုကကျွယ်ဝတယ်ကျေးဇူးတရားဆိုတော့အရန်ကျွယ်ဝတယ်မတူဘူးပေါ့နော်ငွေလိုတဲ့သူငွေပေါ့ရေလိုတဲ့သူရေပေါ့ဟုတ်လားကဲဖို့ persecution ညှဉ်းပန်းနှိပ်စက်ခြင်းကလွတ်မြောက်ဖို့ကဲနှုတ်ဖို့လိုလေကဲနှုတ်ခြင်းတက်တည်ပေါ့တယောက်လိုအပ်တာတော့မတူဘူးပေါ့နော်ဆိုတော့ဘုရားတော့လောကမှာကြုံရတဲ့အခြေအနေတိုင်းကိုတော့ကဲတာပါပဲအကျွေးဆောက်ပုံငွေလိုနေငွေပေးသွားတာပဲနော်ချို့လေအကျွေးက level တင်နေတာဒါပေမဲ့ဘုရားကိုမျှော်ကြည့်ပြီးတော့ဆူတောင်းတဲ့အခါမှာဘုရားအံ့ဩဘုရားနော်တက်တည်ထူတာချက်ချင်းပေးတာလည်းရှိတယ်နောက်မှကြာမှပေးတာလည်းရှိတယ်ဒါပေမဲ့ဘုရားသခင်ကသူ့ကြံစီနဲ့သူကချိန်တွေပြီးတော့ကဲတင်တယ်မဆာတယ်အဲ့ဒီတက်တည်လေးတွေကိုရတဲ့သူကဒါကောင်းကြီးပဲဆိုတော့ပတ်စံရတာကောင်းကြီးလို့ပြောရင်လည်းဒါစီလျော်တဲ့ကောင်းကြီးစီလျော်သောကောင်းကြီးလို့ယူပါဒါပေမဲ့ဒါတင်ကပဲသင်္ခါရပဲဒါပေမဲ့ထာဝရနဲ့ပတ်သက်တဲ့အတ္တကြီးဘုံတည်အတွက်ကြတော့
မဟုတ်ဘူးဖះအတူရှိခြင်းတက်တည်ဖះမဆာခြင်းတက်တည်ဖះရဲ့ပံ့ပိုးခြင်းတက်တည်တစ်ခုဟာအဲ့ဒါအသိကြီးဖြစ်တာလောကအရာပြည်လေသွားတာပါပဲဒါပေမဲ့ဖះတက်တည်ဖြစ်သွားတယ်အဲ့ဒါနောက်တစ်ဆင့်အဲ့ဒါစစ်မှန်တော့ကောင်းကြီးမင်္ဂလာနော်အဲ့ဒါခွဲတတ်ဖို့ပိုင်းခြားတတ်ဖို့ဆရာလည်းကြိုးစားပြီးတော့တာတော်သမီးတို့ကိုသင်ပေးနေပါတယ်သို့တော်လည်းဒါဝိညာဉ်တော်ဖော်ပြမှစိတ်လုံးထဲမှာလေအတည်ပြုနိုင်တာနော်သဘောပေါက်နိုင်တာဖြစ်တယ်ကဲဟုတ်ပြီကောင်းကြီးသိသွားပြီဒုက္ခမုန်းတဲ့ဆင်းရဲခြင်းကြီးဆိုတာကောင်းကြီးဘာအတွက်လဲ divine instruction ဝိညာဉ်လမ်းညွှန်မှုရဖို့နော်ဘုရားနဲ့ပတ်သက်တဲ့အရာမှာအာယုံစူးစိုက်နိုင်ဖို့အာယုံလောကအာယုံတွေများနေတဲ့အခြေအနေတွေကနေပြီးတော့မှဘုရားကိုအာယုံစူးစိုက်နိုင်မှုအဲ့ဒါဘုရားသခင်ဟာကောင်းကြီးမုန်းနဲ့ကောင်းကြီးရေတိုက်ကျွေးတယ်ဆိုတာပထမအချက်ပြောချင်တယ်နော်ဒုတိယ example လေး blessing ဆိုတဲ့ဟာနော် spiritual affliction ဆိုတာ blessing ဖြစ်တယ်လို့ပြောချင်တာနောက်တစ်ချက်ကတော့ဟေရှာခန်းကြီးဆာလံခန်းကြီး66မှာလေ66မှာဘလို့ဆင်းရဲဒုက္ခအတွေ့အကြုံတွေကိုစစ်ဆေးဖို့ဘုရားသခင်ခွင့်ပြုထားတယ်လေဆိုတာကိုဖတ်ကြည့်အောင်ဆာလံ66ငွေ37မှာဖတ်ကြည့်အောင်ဆာလံအခန်းကြီး66ငွေ30မှာဆက်နေအိုဖျားသခင်ကိုရောဒီအကျွန်ုပ်တို့ကိုစုံစမ်းတော်မူပြီးငွေကိုစစ်ဆေးတကယ်တော့အကျွန်ုပ်တို့ကိုစစ်ဆေးတော်မူပြီးကြောက်ကွင်းထဲမှာကြော်မိစေ၍ကြောက်ကုန်းပေါ်မှာလေးတော်ဝင်ကိုတင်တော်မူပြီးအကျွန်ုပ်တို့ခေါင်းပေါ်မှာသူတစ်ပါးကိုစီးစေတော်မူပြီးမင်း၌၎င်းရေ၌၎င်းသွားရတော်လဲကျေးဇူးတော်ကြောင့်ကြွယ်ဝခြင်းသို့ရောက်ကြပါ၏ဘုရားသခင်အားတဲ့နော်ကျွန်တော်တို့စစ်တယ်ငွေစစ်တကယ်ငွေဆိုရွှေတွေငွေတွေပေါ့ဒီဖိုထဲမှာထိုးပြီးတော့နော်ငရဲမီးနဲ့စစ်ချလိုက်တဲ့အခါမှာမတန့်ရှင်းတဲ့အရာတွေပေါ့ရောထားတဲ့အရာတွေပေါ့နော်ငွေဆိုလို့ရှိရင်လည်းခြားကြီးရောတာတော့ဘော်တွေရောတာတော့ရှိမှာပေါ့ရွှေလည်းအဲ့လိုပဲပေါ့နော်ခဲတွေပါတယ်အဲ့ဒီဟိုငွေတန်လေးရွှေတန်လေးရဖို့ဘုရားသခင်ဟာစစ်နော်ဟိုဒုက္ခမိုင်းနိုင်ရွှေတွေငွေတွေစစ်တကယ်ကိုစစ်ချလိုက်တယ်ဘုရားနဲ့သက်ဆိုင်တဲ့သူတွေအတွက်အထူးဒီအရာတော့ယုံကြည်သူတွေကိုစစ်ပေးတာပါပဲစစ်ပေးတယ်တဲ့ဆိုတော့ဘယ်လိုစစ်လဲဆိုပထမဆုံးတော့ကြော်ကွင်းထောင်ချောက်တွေမှာမိတယ်ဆိုတော့အငိုက်မိတာပေါ့နော်ဂျင်းထဲခံရတာပေါ့နော်ဒီခေတ်စကားနဲ့ပြောရင်ဂျင်းမိသွားတာဂျင်းမိသွားတာစီးထိုးခံရတာလည်းရှိတယ်နော်စီးထိုးတာဆိုတော့ဂျင်းမိတာအဲ့တော့ပြောချင်တာကြော့ကွင်းထောင်ချောက်လောကရဲ့လှည့်စားမှုတွေထဲမှာကြော့မိပြီးတော့ပေါ့နော်ဒီဖြည့်ဆည်းမှုခံစားရတဲ့အခြေအနေ pressure တွေပေါ့ကြောက်ကုန်းပေါ်မှာလေးသောဝင်ကြောက်ကုန်းဆိုတာကအရင် old Burmese language ကနော်ဟိုမြမရှီစကလုံးပေါ့နော်အရင်ခေတ်ကမြမစကလုံးအတုံးတုံးကကြောကုန်းလို့မခေါ်ကြောက်ကုန်းလို့ခေါ်တယ်ကြောက်ကုန်းဆိုတာကြောကုန်းနဲ့အတူတူပါပဲနော်အဲ့ကြောက်ကုန်းဆိုတာကြောကုန်းပေါ်မှာလေးသောဝင်ကိုတင်တယ် pressure တွေပေါ့ PC ကထမ်းရတဲ့တောင်းဝင်နဲ့မလွယ်ဘူးနော်ကိုလေးသောဝင်ပေါ့ဒါကြောင့်ဝင်လေးပြမှန်သောသူလို့ခရစ်တော်ကိုယ်တိုင်ပြောတဲ့စကားလေးဆိုတော့ဒီ PC မှုတွေ pressure တွေထမ်းလို့ဘယ်တော့မှမပြီးနိုင်ဘူးလေးတယ်ဆိုတော့ယခုခံရသောပေါ့ပါသောဆင်းရဲဒုက္ခဆိုတာမဖြစ်ဘူးလေနော်လေးလံသောဆင်းရဲဒုက္ခခဏတော့မဟုတ်ဘူးကြာလိုက်တာယခုကြာညောင်းသောလေးလံသည့်ဆင်းရဲဒုက္ခဖြစ်အဲ့တော့ကြောကုန်းပေါ်မှာလည်းတင်လိုက်တယ်ဒါစစ်တာနော်ဒီဆင်းရဲဒုက္ခနဲ့စစ်ပလိုက်တာပြီးတော့မှတင်းကြီးခေါင်းပေါ်မှာလည်းတဲ့သူတစ်ပေါက်စီးစီတယ်အိုးကိုယ့်ရဲ့ဂုတ်ပေါ်မှာတက်စီးထားတာမျိုးနလန်တော့မထူနိုင်ဘူးနော်မဖြစ်ဘူးလားမတွေ့ရဘူးလားအခြေအနေတွေတွေ့ရတယ်ဒီနေ့အရန်တက်တည်ထင်ရှားတယ်နော်မီးနဲ့၎င်းရေးနဲ့၎င်းရှောက်သွားစီတယ်အိုးပူလောင်မှုတွေတဘာဝရဲ့မီးတွေလည်းရှိတယ်ပြီးတော့စိတ်ရဲ့အပူမီးတွေလည်းရှိတယ်အဲ့ဒီမှာစာရန်ရဲ့ဖီစီနှိမ့်ဆက်လို့စာရန်ချီနှောင်မှုခံစားနေရတဲ့ဝိညာဉ်မီးတွေလည်းရှိတယ်
ငရဲချသွားမှာငရဲကိုဆွဲချသွားမှာစိတ်ဝိညာဉ်ကိုငရဲတွေကိုဆွဲချသွားမှာနော်ဟိုယုံကြည်သူကတော့ငရဲမကြပါဘူးတကယ် born again ဖြစ်တဲ့ဒုတိယမွေးခြင်းရထားတဲ့သူတယောက်ကတော့ငရဲမကြပါဘူးသို့တော်လည်းလောကရဲ့ငရဲလောကမှာနေမယ်ဟိုမကူးပေါ့နော်တမလို့မကူးပဲနဲ့လောကမှာနေမယ်ဝိညာဉ်ရဲ့ဖြစ်စည်းမှုတွေစိတ်ရဲ့ဖြစ်စည်းမှုတွေကာယရဲ့ပူလောင်မှုတွေနော်မြို့ခံရတယ်ရေဆိုတာလည်းလွှမ်းမိုးထားတာပေါ့ရေနဲ့လျှောက်သွားတယ်ဆိုတဲ့အခါမှာနော်ခရီးတောင်မတွင်တော့ဘူးဟုတ်လားရေထဲမှာလမ်းလျှောက်ကြည့်ပါလားနော်ဆိုတော့ရေဆိုတာလည်းရေထဲမှာသွားတော့နစ်မွန်းလူမတက်ပေါ့နော်လိုင်းတဘိုးတွေရှိတယ်နော်ဆိုတော့လောကရိုက်ခတ်မှုတွေပေါ့လောကရဲ့လွှမ်းမိုးမှုတွေပေါ့နော်အဲ့ဒီအရာတွေမျိုးကြုံရတယ်ကြုံရပေမဲ့ဘာရလဲနော်ကြီးနဲ့၎င်းမီးနဲ့၎င်းရှောက်သွားရတော့လေတဲ့ကျေးဇူးတော်အားဖြင့်ကြွယ်ဝခြင်းတက်တည်ရတယ်ဖခင်ရဲ့ကျေးဇူးပြုမှုနည်းလမ်းကိုခံစားရတာအဲ့ဒီအထက်မှာဖခင်ကျေးဇူးပြုတာကျေးဇူးပြုမှုနည်းလမ်းကဘယ်နှမျိုးလဲကြွယ်ဝတော့ကျေးဇူးပြုမှုနည်းလမ်းဖခင်သခင်ရဲ့ကျေးဇူးပြုမှုကအရန်ကြွယ်ဝတယ်ဖခင်သူ့နည်းလမ်းနဲ့သူအလုပ်လုပ်တဲ့ဖခင်ဖြစ်တယ်ဟိုဒီလိုနည်းနဲ့ဖခင်လုပ်တယ်လုပ်မှာပဲဒီလိုနည်းနဲ့လုပ်မှာပဲလို့သွားတွက်ထားလို့မရဘူးဖခင်သခင်ရဲ့ကျေးဇူးပြုမှုကအရန်ပဲကြွယ်ဝတယ်ဟလားများပြားတယ်နော်တို့တွေကိုဘုရားသခင်ကကဲတင်နေကူညီတယ်မဆတယ်တက်တီကအရန်ထင်ရှားတယ်အဲ့တော့ဒီစုံစမ်းဘုရားခွင့်ပြုထားတဲ့ဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာနော်ဘုရားရဲ့ကျေးဇူးပြုမှုနည်းလမ်းကိုတက်တီလေးတွေကိုထူးထူးခြားခြားခံစားခွင့်ပေးထားတယ်အဲ့ကောင်းကြီးပဲဘာရမလဲအကျိုးကျေးဇူးကတန့်စင်လာမယ်ဝိညာဉ်အသီးလေးရှိလာတယ်ကိုယ့်ရဲ့ယက်တင်မှုကလေသူများအရှိမအပြစ်တင်ခွင့်ကင်းလာတယ်ကိုယ့်ရဲ့အသက်တာဘုရားဘုန်းထင်ရှားတယ်နော်ဆိုတော့ရွှေတွေငွေတွေရွှေစင်ငွေစင်လေးတွေဖြစ်လာသလိုဟလာယုံကြည်သူတန့်စင်နေနော်ဝိညာဉ်ရဲ့မှာအတီးရှိတဲ့ယုံကြည်သူစင်ကြယ်တဲ့ယုံကြည်သူလေးတွေဖြစ်လာတာပေါ့နော်ဖြစ်လာတယ်ဆိုတော့တွေ့ရပါတယ်ဒါကြောင့် the blessing ပဲနော်ဒါ blessing ပဲကိုကတော့မကြိုက်ဘူးပေါ့နော်ကိုကတော့မကြိုက်ဘူးဟလာသို့တော်လေဒီဒုက္ခမှုနဲ့ဆင်းရဲခြင်းကြီးကကြိုက်ဘုရားသခင်ကကောင်းကြီးအနေနဲ့ပြီးထားတယ်ဆိုတာကိုမမေ့ဘူးလူတွေဒါပေမဲ့အဲ့ဒါကောင်းကြီးအနေနဲ့ဘယ်သူယူမလဲ negative blessing များသောအားဖြင့် negative blessing လို့ပြောရင်တော့မှလူတွေကလေဟိုဆင်းရဲဒုက္ခပြီးလို့ရှိရင်ယောဘကောင်းကြီးမင်္ဂလာနှစ်ဆရတယ်သုံးဆရတယ်လောကီဟာတွေပဲမျောလင့်တာဟုတ်ဘူးဘုံတီကိုမျောလင့်ရတာဘုံတီပြောပြီးပြီနော်ဘုံတီဆိုတာလောကမှာဘုံတင်ရှားခြင်းကောင်းကင်မှာဘုံတော်ဝင်စားခြင်းဆိုရဲဆုလက်နော်အဲ့ဒီအစီနှစ်ပိုင်းစလုံးကိုပြောတာဖြစ်တယ်နော်အဲ့တော့ပထမပိုင်းကတော့ဟုတ်ပြီ the blessing of affliction အကြောင်းပြီးသွားပြီဒုတိယအကြောင်းဖခင်ရဲ့ကျေးဇူးပြုမှုနည်းလမ်းကိုဘယ်လိုခံစားရမလဲဆိုတာကိုတို့ဒီဆက်လက်ပြီးတော့နော်စဉ်းစားဖို့ရှိတယ် title လေးကတော့ဒုတိယခေါင်းစဉ်ငယ်လေးကတော့ spiritual exercise in the way of right in the way of grace ကျေးဇူးတရားနည်းလမ်းနဲ့ပေါ့နော် in the way of grace ဘုရားသခင်ကသူ့ရဲ့ကျေးဇူးတရားနည်းလမ်းနဲ့ပဲအလုပ်လုပ်တယ်ဘုရားကျေးဇူးပြုမှုနည်းလမ်းလည်းကြွယ်ဝတယ်နော်အဲ့ကျေးဇူးပြုမှုနည်းလမ်းနဲ့မှာဝိညာဉ်အရာကိုလေ့ကျင့်ရတာဖြစ်တယ် exercise သူကတော့အများနဲ့နော်ဟိုလေ့ကျင့်နေရတာပဲ exercise ဒီ worldly exercise physical exercise ခန္ဓာကိုယ်အတွက်လေ့ကျင့်တဲ့အရာတော့တဲ့နော်ယခုဘဝမှာတော့အတိုင်းအတာလေးတစ်ခုအနေနဲ့ခံစားပြီးမယ်တဲ့ spiritual exercise နော်ဖျားဝတ်နိုင်မွေးလျော်ခြင်းကတော့ယခုဘဝနောင်ဘဝနဲ့ဆိုင်တဲ့အကျိုးကျေးဇူးခံစားရတယ်ဆိုတာရှိရမလားအဲ့တော့ဒီအရာလေးကိုလည်းပြောချင်တယ်ပထမဆုံးပေါ့နော်ကျမ်းပိုက်ကလေးကတော့
နှစ်ကော1ငယ်7တမန်တော်ရှင်ပေါလုကောရိန္သုမြို့မှာရှိတဲ့ယုံကြည်သူတွေကိုတွင်တင်တဲ့ဩဝါဒစာဆောင်လေးနဲ့တို့တွေအသက်တာမှာ apply လုပ်ဖို့ဖတ်ကြည့်ချင်ပါတယ် ငါတို့ဝါကြွားဝမ်းမြောက်ခြင်းအကြောင်းဟုမူကားလောကီပညာကိုအမိမပြုဖျားသခင်၏ယေရှုတော်ကိုအမိပြု၍လစ်လျူသောစိတ်နှင့်၎င်းဖျားသခင်အလိုတော်ရှိသောကြည်ပြုခြင်းနှင့်၎င်းငါတို့သည်လောက၌ကြည်ကြံပြုမှု၍သင်တို့စီမှာလည်းထိုတို့အထူးသဖြင့်ကြည်ကြံပြုမှုသည်ဟုကိုတည်သောစိတ်သည်တတ်တည်ခံသည်အဲ့တော့တမန်တော်ရှင်ပေါလုကဘယ်လိုပြောလဲဆိုတော့လေဒီလစ်လျူသောစိတ်ဖြစ်နော်ပထမဆုံးစာကြောင်းလေးကပါလေငါတို့ဝါကြွားဝမ်းမြောက်ခြင်းအကြောင်းကနော်ဟိုလောကီနီလန်ကိုအမိမပြုဘူးတဲ့နော်ဟိုဂျေဇူးတရားကိုပဲအမိပြုတယ် grace နော်ဂျေဇူးတရားနီလန်ကိုအမိပြုတယ်ပြီးတော့မှလစ်လျူသောစိတ်တဲ့လစ်လျူသောစိတ်ဆိုတာကဟိုလစ်လျူရှုလိုက်တာလောကီနီလန်တွေကိုလစ်လျူရှုတာလောကနဲ့ပတ်သက်တဲ့ဟလာအရာတွေပေါ့နော်အဲ့ဒါ तू လစ်လျူရှုနိုင်နေတဲ့ငါတို့ဝါကြွားဝမ်းမြောက်ခြင်းတမန်တော်ရှင်မလို့ तू တို့ရဲ့ယက်တည်မှု तू နော်တတ်တည်ခံတာတွေ့ရတယ်နော်ဝါကြွားဝမ်းမြောက်တယ်ဆိုတော့ဝါကြွားခြင်းဟာဇာတိဘလောက်တော်တယ်ဘလောက်တတ်တယ်ဘလောက်လုံနိုင်နေစွမ်းနေဆိုတာဝါကြွားတာမဟုတ်ဘူးတဲ့ကျေးဇူးတရားဝါကြွားတာနော်ဆိုတော့လောကီနီလန်ကိုအမိမပြုတ်ဘူးတဲ့ဆိုဘုရားနီလန်နဲ့ပဲသွားတာကျေးဇူးတရားနီလန်ဘုရားကကိုကျေးဇူးပြုတယ်ဘုရားပံ့ပိုးတယ်နော်ကိုခွန်ကအစွမ်းပေါ်ကို stand လုပ်တာမဟုတ်ဘုရားကိုပြောကြည့်တယ်ဆူတောင်းတယ်အားကိုးတယ်အချိန်စောင့်တယ်ဘုရားရဲ့ instruction ဝိညာဉ်လမ်းညွှန်မှုနဲ့နော်သွားတဲ့အသက်တာဟာကျေးဇူးတရားနီလန်ဖြစ်တယ်နော်ဆိုတော့ကျေးဇူးတော်ကိုအမိပြု၍လစ်လျူသောစိတ်နဲ့၎င်းတဲ့လစ်လျူသောစိတ်နဲ့၎င်းနော်ပြီးတော့လောကီငါတို့ဒီငါဤလောက၌ကြင်ကြံပြုမှု၍သင်တို့စီမှာလည်းအထူးသဖြင့်ကြင်ကြံပြုမှုတွေဟုတ်တယ်နော်အဲ့တော့ तू ကဒီလောကီနီလန်တွေကိုဥပိ္ပခာပြုနိုင်တယ်ဘုရားကျေးဇူးတရားနီလန်ကိုအမိပြုပြီးတော့နော်အားထုတ်တယ်ဆိုတဲ့အရာကမင်းတို့ရှိမှလည်းဒီလိုပဲလောကထဲမှာလည်းဒီလိုပဲငါတို့ကဟိုယုံကြည်သူတွေရှိမှကိုအတိကျွမ်းနေရှိမှတစ်မျိုးအတိတခြားပေါ့နော်သာသနာပလူမယုံကြည်သူတွေရှိမှတစ်မျိုးလို့အဲ့လိုမပေါင်းမဆက်ဆံဘူးကျေးဇူးတရားနီလန်းကိုပဲအမြဲတမ်းလေ့ကျင့်ပြီးတော့နော်တုံ့ပြန်သက်ရှင်နေဆိုတော့တမန်တော်ရှင်ပေါလုကသူဆိုလို့ရှိရင်ဟိုဟာပဲဆရာကြီးပဲနော်ဆရာကြီးပဲပါရီရှေဆိုတာကလူယိုတိရှင်ယိုတိကျန်တက်ဆရာကြီးဖြစ်တယ်နော်အမျိုးကလည်းမြတ်တယ်ဟလာဟိုတကယ်ဓမ္မကတိကဘီတုက professor အခုချိန်ကာလနဲ့တွိုင်းတော့ professor PhD ဘယ်နှခုလောက်ရထားလဲတော့မသိဘူးအဲ့လောက်ထိတကယ်ကိုထူးချွန်နေသူကြီးပါဆိုအကုန်လုံး तू ကခရစ်တော်တည်ကျွမ်းခြင်းအတွက်နော်မစင်ခဲ့သူကလေအဲ့လောက်ထိတောင် तू ပြောပါတယ်မှတ်တတ်မှတ်လိုက်တာဘာမှ तू ကသူ့ရဲ့လောကီပညာတွေလောကီပိုင်ဆိုင်မှုတွေလောကီဂုဏ်အကြီးတွေလောကီနဲ့ပတ်သက်တဲ့မျိုးရိုးတွေဟလာဒီပိုင်ဆိုင်မှုတွေအကုန်လုံး तू ကဦးစားမပေးတော့လစ်လျူရှုနိုင်တယ်ဆိုတာတွေ့ရတယ်ဒါလေ့ကျင့်ရတာပဲဖျားနီလန်းနဲ့သွားမယ်ဆိုရင်လောကီနီလန်းတွေကိုလစ်လျူရှုတတ်တဲ့ဒီလေ့ကျင့်မှုကိုလေတို့တွေသင်ကလေ့ကျင့်ယူရမယ်အလေ့အကျင့်လုပ်ရမယ်ဆိုတာလေးကိုပထမဆုံးပေါ့နော်ပြောချင်ပါတယ်ဒါကတော့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာရယူဖို့ဘုရားသခင်ပြင်ဆင်ပေးထားတဲ့ကျေးဇူးတရားနီလန်လူတွေကကျေးဇူးတရားလို့ပြောတယ်ကွာအကောင်းကောင်းသဘောမပေါက်ဘူးကျေးဇူးတရားလို့ပြောပြီးမယ်လေသဘောမပေါက်တဲ့အခါမှာလေဘုရားနီလန်နဲ့မတော်နိုင်ဘူးဘုရားအချိန်မစောင့်နိုင်ဘူးဘုရားစီကလမ်းညွှန်မှုကိုလေမယူဘဲနဲ့နောက်ဆုံးကိုအမြင်ကိုခွန်အားကိုအချိန်နေပြီးတဲ့ပုံမှာဆော်ထလိုက်တာပဲအချိန်နေပြီးရင်လှုပ်တဲ့အချိန်နေမပြီးလေရက်ထားလိုက်တယ်ပေါ့နော်ဆိုတော့ကိုရဲ့အမြင်နဲ့ကိုနော်အရာရာကိုကြံစီဆောင်ရွက်တတ်ကြတဲ့သဘောတဘာဝရှိတယ်ဆိုတာကို
အဲ့ဒါလည်းရှိတတ်တယ်ပေါ့နော်ရှိတတ်တယ်ဆိုတာကိုအဲ့ဒါလေးပြောချင်ပါကျေးဇူးတရားဆိုတာကတော့ကို self willing နဲ့မဟုတ်ပါဘူးကိုယ့်ရဲ့စန္ဒကိုရှိတဲ့တရားတာမဟုတ်ဘူးဘုရားရဲ့အလိုတော်ရှိတဲ့တရားတာဘုရားအချင်းကိုစောင့်ရတယ်တို့တွေကတော့စိတ်ရမ်းစောတာပဲပေါ့နော်ဘုရားသခင်စောတော့ဘုရားသခင်စောတော့ဘုရားသခင်စောတော့ဘလောက်ပဲတွန်တင်လို့ရတာမဟုတ်ပါဘူးဝိညာဉ်အလုပ်ဆိုတာတွန်တင်ပြီးမှသဘောပေါက်တာမဟုတ်ပါဘူးအဲ့ဒါကနော်ဘုရားသခင်ဖွင့်ပြမှသဘောပေါက်တာလူကတော့စိတ်မရှိဘူးလေစူးစူးစက်ဒါပေမဲ့ဘလောက်ပဲတင်ကျန်းစကလုံးလေးတွေတော့အတွဲလိုက်သုံးတတ်တယ်ဂျေဇုတရားနီလန်းတို့ဘာပေါ့နော်အတွဲလိုက်ဝိညာဉ်စကားလေးတွေတော့ပြောတတ်ပြီမြင်လေတကယ်လက်တွေ့ live မှာကြုံလာပြီဆိုရင်တော့လောကီနီလန်းနဲ့ပဲဆောချလိုက်တာအဲ့ဒီအရာကိုတို့တွေသင်ယူရမယ်တဲ့နော်အဲ့ဒါလောကီနီလန်းနဲ့မဆော်ဘဲနဲ့လေဂျေဇုတရားနီလန်းနဲ့ဆော်သွားရမယ်လောကီနီလန်းနဲ့လစ်လူရှုရမယ်ဆိုတဲ့အရာကိုလေဘာလို့ဆိုတော့သင်တို့ယုံကြည်ခြင်းဟာတဲ့လူပညာနဲ့မတည်ဘူးတဲ့နော်ဘုရားသခင်တကူရနဲ့တည်တယ်ဘုရားသခင်ရဲ့ဝိညာဉ်ရဲ့ကုညီမဆောင်မှုနဲ့တက်တည်အားဖြင့်ပဲတည်တယ်ဆိုလို့သူပြောထားတာဒါကြောင့်ဘုရားနီလန်းနဲ့လောကီနီလန်းနဲ့တော့တော်တော်လေးဆန့်ကျင်ဘက်ဖြစ်တယ်နော်ဒါလေးကိုသင်ယူဖို့တော့လိုတယ်တဲ့ spiritual exercise in the way of grace ဂျေဇုတရားနီလန်းထဲမှာဝိညာဉ်အလေးလာသဘောတဘာဝလေးတွေကိုသင်ယူဖို့ရှိတယ်နော် example လေးကတော့ယောမခန်းကြီး9ငယ်3ကနေ9အဲ့ဒါလေးကိုဖတ်အောင် ထိုများမကဒုက္ခဆင်းရဲခြင်းကိုခံ၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏အကြောင်းမူကားဒုက္ခဆင်းရဲသည်သိခံခြင်းကိုပြုစုတတ်၏သိခံခြင်းသည်လည်းတတ်သိထင်ရှားခြင်းကိုပြုစုတတ်၏တတ်သိထင်ရှားခြင်းသည်လည်းမျှော်လင့်ခြင်းကိုပြုစုတတ်၏ထိုမျှော်လင့်ခြင်းသည်ရှက်ကြောက်စရာအကြောင်းနှင့်ကင်းလွတ်၏အဘယ်သို့နည်းဟုမူကားငါတို့အားပေးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖျားသခင်၏မေတ္တာတော်ကိုငါတို့စိတ်နှလုံးထဲသို့ညွှန်းလောင်းတော်မူ၏ဒုက္ခဆင်းရဲခြင်းကိုခံ၍ဝါကြွားဝမ်းမြောက်ခြင်းရှိတယ်ဆိုတာဒုက္ခဆင်းရဲခြင်းဆိုတာကောင်းကြီးမင်္ဂလာလို့သဘောပေါက်သွားလို့သူကဝါကြွားဝမ်းမြောက်တာဒုက္ခဆင်းရဲထဲမှာလည်းဘုရားတူရှိတယ်ပေါ်ပါသောဆင်းရဲဒုက္ခလို့ဝါကြွားနိုင်တယ်ဆိုတာကဘုရားပါလို့ကျေးဇူးတရားထဲမှာသွားတဲ့အတွက်ကြောင့်သူကပေါ်ပါလို့သူကဝါကြွားတာငါတော်လို့ငါတက်လို့ငါပြဿနာထဲမှာငါဘယ်လိုလုပ်လိုက်တာမဟုတ်ဘူးလေနော်ဘုရားရဲ့ပံ့ပိုးမှုထင်ရှားလို့တက်တည်ဘူးသူထူတာနော်အဲ့တော့ဝါကြွားဝမ်းမြောက်ခြင်းအိုးဒါဝမ်းမြောက်စရာကောင်းကြီးဆိုဝမ်းမြောက်တာပေါ့နော်မြင်တတ်တယ်ကောင်းကြီးလို့မြင်တတ်တဲ့ခါကျတော့ဝါကြွားဝမ်းမြောက်ခြင်းရှိဒုက္ခဆင်းရဲခံပြီးမှဒီအတွေ့အကြုံတွေကကောင်းကြီးဖြစ်တာဘာဖြစ်လို့ကောင်းကြီးဖြစ်တာလဲတဲ့တန်ရှင်သောဝိညာဉ်တော်ရဲ့ကုညီမဆောင်မှုပြင်ဆင်ပေးထားပါတယ်တဲ့တော့ဒီအတွေ့အကြုံလေးတွေကိုတစ်ဆင့်ပြီးတစ်ဆင့်တင်ယူရတာဆင်းရဲဒုက္ခတွေကမှဒီဟုတ်လားဒီခံခြင်းတို့တတ်တည်ထင်ရှားခြင်းတို့เนาะမျောလင့်ခြင်းတို့เนาะဝိညာဉ်အရာပြပြတတမှန်ကန်မျောလင့်တက်လာတာမထင်ရှားသောအရာကိုမျောလင့်တက်လာတာအရင်တော့ထင်ရှားသောအရာပဲမျောတာအခုမထင်ရှားတဲ့အရာမျောလင့်တက်လာတော့အရှက်မကွဲဘူးထင်ရှားတဲ့အရာเนาะလောကီအာမခံချက်လောကနဲ့ပတ်သက်တဲ့ရပိုင်ခွင့်မျောရင်ရှက်ကွဲမှာပဲဒါခဏပဲသင်္ခါရရှင်းဖြစ်လိုက်ဘာမှမတည်မြဲဘူးဒါပေမဲ့ဝိညာဉ်အရာမထင်ရှားတဲ့ဘုရားရဲ့ဘုန်းအတည်အတွက်မျောလင့်တက်လာတဲ့အခါကျတော့လေဝိညာဉ်တော်ဘာဆက်လုပ်ပေးလဲဆိုတော့ဘုရားရဲ့မေတ္တာကိုသင်တို့ရဲ့စိတ်လုံးထဲမှာညှိုးလောင်းတယ်ဆိုတော့ညှိုးလောင်းတယ်ဆိုတော့ step by step တွန်းလောင်းတယ်ဆိုတော့တခါတည်းလောင်းချလိုက်တာချက်ချင်းဘာမှstep by step မဟုတ် direct blessing ပေါ့ direct blessing တခါတည်းဒါစီလျော်သောကောင်းကြီးရတော့တွန်းလောင်းလိုက်တာဒါမစီလျော်သောကောင်းကြီးကညှိုးလောင်းလိုက်တာနော်ညှိုးထားတယ်ဆိုတာခုနဆင်းရဲဒုက္ခတွေ့ကြုံရမယ်အဲ့ထက်မှာမာတိခံခြင်းဆိုတဲ့ကောင်းကြီးမင်္ဂလာလေးနော်ရင့်ကျက်မှုလေးစုကျေးဇူးလေးရလာတယ်ဒါစုံလင်ခြင်းအကျိုးအတွက်တိခံတတ်လာတယ်ပြီးတော့မှတက်တည်ထင်ရှားတာဘုရားရဲ့တက်တည်ယခုခံရသောပေါ်ပါသောဆင်းရဲဒုက္ခငါဝင်သည်ပေါ်ဤငါဒိုးထမ်းလွယ်ဤဆိုကိုရောရဲ့တက်တည်ထင်ရှားခြင်းကနေပြီးတော့မှတခါတဲ့ဝိညာဉ်မျောလင့်ခြင်းကနေပြီးတော့မှချစ်ချင်းမြတ်တာဆိုတော့ဝိညာဉ်သဘောနဲ့သူတစ်ပါးကိုတုံ့ပြန်တက်လာတာဟုတ်လားဝိညာဉ်သဘောနဲ့တုံ့ပြန်တက်လာတာနော်အဲ့တော့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာဝိညာဉ်တော်ရဲ့ကုညီမဆာမှုနဲ့ကြော်ဖြတ်ရတယ်နော်
ဒီစုံစမ်းစစ်ဆေးမှုတွေကိုတင်ယူရတဲ့အခါမှာမျှော်လင့်ခြင်းမှန်လာတယ်ဝိညာဉ်မျှော်လင့်ခြင်းကိုယ့်ရဲ့ယက်တီမှုเนาะဝိညာဉ်အရာကိုစစ်မှန်တဲ့ဝိညာဉ်မျှော်လင့်ခြင်းလေးကိုသူတွေတင်ယူရတဲ့အပြင်ဘာရလဲဆိုတော့သူတို့ဘာလဲဝိညာဉ်သဘောနဲ့ဆက်ဆံတတ်လာတယ်မေတ္တာလေမေတ္တာစိတ်လုံးထဲမှာမေတ္တာကိုညှိုးလောင်းနေဆိုဖခင်ရဲ့မေတ္တာရတယ်ဆိုမှတော့ဇာတိနဲ့မတုံ့ပြန်တော့ဘူးလေဝိညာဉ်သဘောနဲ့တုံ့ပြန်တတ်လာတယ်သူတို့ဘာဝိညာဉ်သဘောနဲ့ကိုချင်းစာတတ်လာတယ်သူတို့ဘာဝိညာဉ်သဘောနဲ့ဆက်ဆံတတ်လာတယ်သူတို့ဘာမေတ္တာနဲ့တီးခံတတ်လာတယ်သူတို့ဘာမေတ္တာနဲ့နော်ဟလာကြည့်ရှုကူညီမဆာလာတတ်တဲ့နော်ဒီစုံလင်ခြင်းအကျိုးကျေးဇူးပေါ့နော်တက်လှမ်းနိုင်တယ်ဆိုတာလေးကိုဒီနားလေရဒါလေ့ကျင့်ရမယ့်အပိုင်းလေးပါပဲလေ့ကျင့်ရမယ့်အပိုင်းလေးပါပဲเนาะဒါကျေးဇူးတရားနီလန်ထဲမှာဝိညာဉ်လေ့ကျင့်မှုဘာလဲဆိုတော့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေထဲမှာဖျားပြီးတဲ့စုံလင်ခြင်းအကျိုးကျေးဇူးသိအဖာစုံလင်တဲ့ဤတူသင်တို့ဒီလည်းစုံလင်ခြင်းရှိကြတော့ဆိုတော့ဆင်းရဲဒုက္ခအတွေ့အကြုံဆိုတာကကျေးဇူးတော်အဖြစ်ကြတာဖြစ်တယ်เนาะဖိလိပ္ပိခန်းကြီးတင်ငယ်29မှာဆိုပြောထားလေးတတိယလို့ဖောက်ပြီးပြောချင်တာဘာလဲဆိုတော့ဟလာဟိုခရစ်တော်ယုံကြည်ခြင်းအခွင့်မှာတပါဆင်းရဲခံရသောအခွင့်ကိုကျေးဇူးတော်အဖြစ်ရကြ၏လို့တမန်တော်ရှင်ပေါလုကပြောတာလေဆိုတော့ဟိုဆင်းရဲခံရလို့တော့ကောင်းကင်နိုင်ငံရောက်တာမဟုတ်ဘူးဆင်းရဲခံရလို့တော့ခုနပြောတဲ့ကေတင်ကြီးရတာမဟုတ်ဘူးပေါ့နော်အပြစ်ကလွတ်ချင်းခွင့်ရတာမဟုတ်ဘူးဒါအပြစ်လွတ်ချင်းခွင့်ကောင်းကင်နိုင်ငံဝင်ခွင့်ကတော့သားတော်ကိုယုံကြည်အပြစ်ကျွေးဆက်တယ်ဆိုတော့လက်ခံရတယ်ဒါပေမဲ့အဲ့ဒီအခွင့်မှာတပါတဲ့ဆင်းရဲခံရသောအခွင့်ကိုလည်းကျေးဇူးတော်အပြင်ရကြဒါကျေးဇူးတော်နော် blessing ဆင်းရဲခြင်းအတွေ့အကြုံဆို blessing ဒုက္ခမုန်းတဲ့ဆင်းရဲခြင်းရေးဆိုတာ blessing နော်ငွေကိုချွတ်တကယ်တော့နော်ဒုက္ခမိုက်ထဲမှာစစ်ပလိုက်တာရွှေစင်ငွေစင်လေးတွေဖြစ်လာဖို့အတွက်စစ်ပလိုက်တာနော်ကြော်ခွင်းထောင်ချောက်ကြောကုန်းပေါ်မှာလေးသောဝန်ခေါင်းပေါ်မှာတက်စီးခြင်းရေ၌၎င်းမိ၌၎င်းဖြတ်တန်းခွင့်တွေကိုကြော်ဖြတ်ပြီးမှကျွယ်ဝတဲ့ကျေးဇူးပြုမှုကိုထူးထူးခြားခြားခံစားရတယ်ဆိုတဲ့ကောင်းကြီးအဲ့ဒါမှတကယ်ဆိုတော့ဝတ္ထုပစ္စည်းလောကီရပိုင်ခွင့်ကကောင်းကြီးလို့ပြောချင်တာမဟုတ်ဘူးမမြင်ရတဲ့ဘုရားရဲ့တာဝန်ယူမှုတက်တည်ပံ့ပိုးမှုတက်တည်မမြင်ရတဲ့ဘုရားရဲ့နီလန်းနဲ့နော်ဘုရားအတူရှိခြင်းအပြင်ရတဲ့ဘုံအတီးဘုရားမားစာလို့လေနော်ပေါ်လွင်နေတဲ့တက်တည်ဟာဘုံအတီးဖြစ်တာအဲ့ဒီဟာကကောင်းကြီးပဲဆိုတာကိုဒီနေ့စစ်မှန်သောကောင်းကြီးမင်္ဂလာကိုပြောချင်တာဖြစ်တယ်နောက်ဆုံးပိတ်ပေါ့နော်လက်တွေ့လုပ်ဖို့ရန်ဒီသင်ခန်းစာလေးကိုအဆုံးသတ်ညီကုန်းချုပ်ဖို့ရန်အတွက်ယာကုပ်ခန်းကြီး1အငယ်2နဲ့4ကိုဖတ်ပြီးတော့သင်ခန်းစာလေးညီကုန်းချုပ်ရအောင်ငါညီတို့ငါညီအကိုတို့သင်တို့၏ယုံကြည်ခြင်းကိုစစ်ကြောဆုပ်ဆဲခြင်းအရာသည်တီးခတ်ခြင်းကိုပွားစေတတ်သည်ဟုသိမှတ်လျက်အထူးထူးအပြားပြားစုံစမ်းနှောက်ယှက်ခြင်းနှင့်တွေ့ကြုံသောအခါဝမ်းမြောက်စရာအကြောင်းတစ်ဖြစ်သည်ဟုမှတ်ကြလော့သင်တို့သည်အလင်းမချိုးတဲ့ပဲစေးဆက်ဆုံးနေမည်အကြောင်းတီးခတ်ခြင်းစိတ်သည်ကုံစင်ပြုပြင်ပါစေဟုတ်တယ်အဲ့တော့ဒီစုံစမ်းစစ်ဆေးမှုဆိုတာကတို့တွေအတွက်စုံလင်ရင့်ကျက်တဲ့အသက်တာသူတပြည့်စံချိန်ပေါ့နော်ဖရာရဲ့စံချိန်မှီတဲ့အသက်တာ divine standard နော်ဆိုတော့စံချိန်စံညွှန်းမှီဖို့ဘယ်လိုကျေးဇူးပြုလဲ step by step ပါပဲနော်သင်တို့ဒီအလင်းမချို့တဲ့ပဲအရာရာနဲ့စိစက်စုံလင်မိအကြောင်းတီးခံခြင်းစိတ်သည်အကုန်အစင်ပြုပြင်ပါစေတီးခံတတ်ခြင်းစုံစမ်းနှောက်ယှက်ခြင်းကိုတီးခံတဲ့သူကမင်္ဂလာရှိတယ်အဲ့ဒီကျေးဇူးတော်အဖြစ်ဘုရားသခင်ကပြင်ဆင်ပေးထားတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်အဲ့စုံစမ်းခြင်းနဲ့မှာတီးခံခြင်းရတယ်တီးခံခြင်းစိတ်ကပဲစုံလင်ခြင်းအကျိုးကျေးဇူးကိုပေးတယ်ဘုရားသခင်ရဲ့စံချိန်နော် divine standard of life စံချိန်မီတဲ့အသက်တာကိုပေးတယ်ဆိုတာလေးကိုဒီနေ့
တွင်တင်ထားတဲ့ကျမ်းပိုက်ကလေးတွေဖြစ်ပါတယ်ဒါကြောင့်ဒီနေ့မိကွန်လေးနှစ်ခုတော့ရှိတယ်เนาะဒီသင်ခန်းစာလေး notes လေးတွေမှာတော့ရေးထားပါတယ်เนาะ notes လေးတွေမှာရေးထားတယ်ပထမတစ်ခုကတော့ဗာလဲ ဝိညာဉ်စစ်ဆေးမှုအတွေ့အကြုံများကိုသင်ယူနိုင်ရန် ဝိညာဉ်စစ်ဆေးမှုအတွေ့အကြုံလေးတွေကိုเนาะသင်ယူနိုင်ဖို့အသင့်မှာဘာအတားအဆီးရှိတဲ့ဝိညာဉ်စစ်ဆေးမှုအတွေ့အကြုံเนาะဒါသင်ယူရမယ်တို့တွေမသင်ကြဘူးလေเนาะမကြိုက်ဘူးခါတီးတွေအရာစင်းရတဲ့အရာခက်ခဲတဲ့အရာမသင်ယူခြင်းမကြိုက်ဘူးလေเนาะဒီဒုက္ခမိုးနေစင်းချင်းယူမကြိုက်ဘူးအရေးကြီးတော့ self willing ပါပဲเนาะမသင်ယူခြင်းနဲ့ဆန္ဒပါပဲဘုရားကိုတန်ဖိုးထားတယ်ကိုဘုံအတီနဲ့ပြည့်စုံစေခြင်းနဲ့ငါဘုံအတီကိုဘယ်သူမှပေးမင်းတို့ပဲပေးတယ်ဒါပေမဲ့တို့တွေကဘုံအတီကိုတန်ဖိုးမထားဘဲနဲ့တို့တွေကမလိုချင်တဲ့အရာပေါ့เนาะအပြည့်မခံတာတို့ရဲ့အာယုံကများနေတာတွေเนาะဟိုခုနလောကအာယုံတွေမှာပဲเนาะဖြာများနေတဲ့အတ္တတာမျိုးပေါ့เนาะအာယုံများနေတဲ့အခြေအနေဖြစ်ပါလိမ့်မယ်လို့ဆရာတို့ဆင်ခြင်မိပါတယ်ဒုတိယမိကိုလေးကတော့ ဆောင်လင်တော်ဝိညာဉ်အကျိုးကိုရယူနိုင်ရန် စုံလင်သောဝိညာဉ်အကျိုးကိုရယူနိုင်ဖို့ဘယ်လိုပြင်ဆင်မလဲဆိုတဲ့ဒုတိယမိကိုလေးပေါ့เนาะစုံလင်သောဝိညာဉ်အကျိုးဟလာသင်ဘုရားသခင်စုံလင်တဲ့ဤသူသင်တို့ဒီလည်းစုံလင်ခြင်းရှိကြလောအဲ့စုံလင်ခြင်းအကျိုးတက်လှမ်းနိုင်ဖို့ဒါတော့ဂျေဇုတရားနိလန်းနဲ့ပဲသွားတတ်ဖို့လေ့ကျင့်ရမှာပဲလေဘုရားပံ့ပိုးမှုရယူရမယ်ကိုယ့်ရဲ့ခွန်အားအစွမ်းပေါ်မှာ stand လုပ်တာတွေနောက်ဝိညာဉ်မျောလင့်ခြင်းလေးနဲ့နော်တရှင်တော်ဝိညာဉ်တွေပံ့ပိုးမှုအပြင်ဝိညာဉ်မျောလင့်ခြင်းလေးကိုရယူဖို့နော်သင်ယူဖို့လေ့ကျင့်ဖို့ဝိညာဉ်မျောလင့်ခြင်းလေးနဲ့လေ့ကျင့်ပြီးတော့မှဟလာဒါကနော်ဒီစိတ်လုံးတွေဘုရားရဲ့မြတ်တာဆိုတဲ့ဝိညာဉ်သဘောလေးတွေပေါ်ထွက်လာဖို့ပြင်ဆင်ရမယ့်အပိုင်းလေးလည်းရှိကောင်းရှိနိုင်တယ်ဆိုတာလေးကိုနည်းနည်း guideline ပေးရင်းနဲ့ပေါ့နော်ဒီသင်ခန်းစာလေးအပြင်အရောက်စီတိုင်းဘုရားသခင်နှစ်သက်တဲ့အသုံးပြုခြင်းဘုရားနှစ်သက်တဲ့ကြည်ပြူသောစိတ်ဆိုတာနော်ဘုရားနှစ်သက်တဲ့အစီခံခြင်းဘုရားအသုံးခံခြင်းအသက်တာလေးနော်ပေါ်ထွက်လာပါစေဒီစုံလင်တဲ့အကျိုးကျေးဇူးကိုတက်လှမ်းနိုင်ပါစေဘုရားစံကြည်မိတဲ့အသက်တာလေးတွေကိုပိုင်ဆိုင်နိုင်ပါစေလို့ဝေငှခြင်းပါဘုရားကောင်းကြီးပေးပါစေ